နေဥပဒေသာဆက်တဲ့ကိုကံပုဂ္ဂိုလ်ဖြစ်ပါစေအချုပ်ချက်ကင်းတဲ့ကိုပိုင်ဘဝမှာအခြေခံသူဖြစ်ခြင်းကိုယ်တိုင်ကကိုကံပုဂ္ဂိုလ်ဖြစ်နေဖို့လိုအပ်ပါတယ်လူတွေအတွက်ကိုဟာအမြဲမဆိုလိုအပ်သူဖြစ်နေရမယ်ကိုမပိုင်မပြီးနိုင်တဲ့အနေအထားမျိုးရောက်နေဖို့လိုအပ်တယ်အာဂုကံဖြစ်မှအချုပ်ချက်ကင်းတဲ့ဘဝနဲ့လောလတ်စွာနေနိုင်လိမ့်မယ်လူတွေရဲ့ပျော်ရွှင်ခွင့်အားရခွင့်ကျဉ်းနှံ့ခွင့်တွေအားလုံးဟာကိုမပိုင်မဖြစ်နိုင်မရှိနိုင်ပဲကိုကံနေရမှာအရာအားလုံးကိုချုပ်ကင်ထားနိုင်မှအထူးကြောက်ရွံ့စိုးရိမ်ပဲမရှိပဲရှင်သန်နိုင်လိမ့်မယ်ကိုအားကိုရအောင်လုံးဝမစင်ပေးပါနဲ့ကိုလည်းကိုချင်တဲ့လော့သွားရင်တံမြန်ထွန်းတဲ့ကံကြောက်ကြပါလိမ့်မယ်အမြင့်ဆုံးသောဩဇာအာဏာအရှင်ဝါဆိုတာကကိုကအလိုရှိသည့်အတိုင်းလူတွေကိုစိတ်ခိုင်းနိုင်ခြင်းပဲဖြစ်ပါတယ်လူတွေကို၆၀ရာညှောက်စရာမလိုပဲကိုဖြစ်စေခြင်းတဲ့အတိုင်းဖြစ်သွားအောင်လုပ်နိုင်ပြီဆိုရင်ကိုအရှင်ဝါကသူမတူထူးခဲ့တဲ့အနေအထားကိုရောက်နေပြီဖြစ်ပါတယ်ဒီလိုအနေအထားမျိုးရောက်နေအောင်လုပ်ရတဲ့နီလန်းကတော့တစ်မျိုးပဲရှိပါတယ်အဲ့ဒါကတော့အမိကိုမကင်းတဲ့ဩဇင်းဆက်ဆံရေးတွေတိဆောက်ထားခြင်းပါပဲကိုယ်တကယ်ကိုအရှင်ကကိုယ်ဝန်ဆောင်မှုတွေကိုမဖြစ်မနေလိုအပ်နေတယ်ဆိုပါတော့ဒါမှမဟုတ်လုပ်ငန်းဆောင်တာတွေကိုကိုယ်တိုင်လုပ်ဖို့အတွက်ခွန်အားမရှိတော့ပဲသူတစ်ပါးရဲ့အကူအညီမဖြစ်မနေလိုအပ်နေတဲ့အနေအထားရောက်နေတယ်ဆိုပါတော့အဲ့လိုမဟုတ်ပဲကိုမပါရင်အလုံးမဖြစ်တော့တဲ့အခြေအနေမျိုးရောက်နေခဲ့ရင်အရေးပါရာရောက်သမျှလုပ်ငန်းဆိုင်ရာအခန်းကဏ္ဍတွေကအစအောက်ခြေသေးအလုပ်တောင်းဝန်တရားတွေအစုံအားလုံးအပေါ်မှာချဲလက်ခွင့်အပြည့်အဝရပါပါလိမ့်မယ်ဒါဆိုရင်ကိုယ့်အပေါ်အားကိုအားထားပြုလာရပြီးကိုမအပတတိတသရက်တွေဖို့မဖြစ်နိုင်တော့သလိုအစားထိုးဖို့ရလဲမဖြစ်နိုင်တော့တဲ့အဆုံးမှာကိုသာလည်းတစ်ဖက်လက်အရှင်လည်းဖြစ်သွားပါတယ်အဲ့ဒီလိုအမိကိုမကင်းတဲ့အနေအထားမျိုးဖန်တီးထားနိုင်မှသာကိုယ့်အဆက်ကဘလောက်ပဲအောက်ဆုံးထိရောက်နေပါစေတပန်းသာနေလိမ့်မယ်အောက်ကနေပြီးအပေါ်လူလုံနိုင်မယ်ကျိုးဆွဲနိုင်တဲ့ရုပ်သေးရုပ်ဖြစ်သွားပါလိမ့်မယ်ပခင်ကိုပလင်နောက်ကနေဆွေနိုင်တဲ့အစိခံလိုအာဏာနဲ့လောက်ပတ်ခွင့်အစစ်ကိုပိုင်စိုးသူဖြစ်ခွင့်ရပါလိမ့်မယ်ဒီနေရာမှာအထူးမှတ်ဖို့လိုပါတယ်ဩဇာအာဏာအရှိန်အဝါဆိုတာကိုအမိခိုကင်းနိုင်တိုင်းအပြည့်အဝရနိုင်လိမ့်မယ်လို့လူတွေထင်ထားတတ်ကြတယ်တကယ်တော့လုံးဝမဟုတ်ဘူးအရှိန်အဝါဆိုတာကပုဂ္ဂိုလ်တစ်ဦးတစ်ယောက်တည်းနဲ့ပြီးပြတ်ဖြစ်ပေါ်သိရှိလာတဲ့အရာမဟုတ်ပဲလူမှုအသိမျိုးကိုအခြေခံပြီးဖြစ်ပေါ်လာတဲ့အရာဖြစ်ပါတယ်ဒါကြောင့်ဩဇာအာဏာအရှိန်အဝါကိုလိုလားသူတိုင်းအပေါင်းအသင်းရှိရမယ်မေးရေးဆွေကောင်းရှိရမယ်ရန်သူကောင်းပြိုင်ဘက်ကောင်းရှိရမယ်မဟာမိတ်လည်းဖွဲ့ထားရမယ်ကိုယ့်အပေါ်မိကိုအားထားနေတဲ့တပည့်တပန်းတွေလည်းစုဆောင်းထားရမယ်ကိုမပါရင်အလုံးမဖြစ်တဲ့ဖော်ကြသခင်တွေကိုလည်းလက်ကင်ထားပြီးလိုသမျှဖြစ်လာအောင်ဖန်တီးတတ်ရမယ်ကိုယ့်အနေထားကအရေးမပါတဲ့နေရာမျိုးရောက်သွားခဲ့ရင်သိကြတဲ့ကိုယ့်ထက်ငယ်ရွယ်သူဖြက်လက်သူတက်ကြွသူဈေးပေါ်သူအာဏာသူတွေနဲ့ချက်ချင်းအစားထိုးခံရလိမ့်မယ်အဲ့ဒီလိုခွင့်လန်းမျိုးမပေးမိပါစေနဲ့လူတွေအတွက်ကိုကအရေးပါသူဖြစ်နေပါတယ်လူတွေအနေနဲ့ကိုမပါရင်မဖြစ်တဲ့အနေအထားမျိုးရောက်အောင်ကြိုးစားထားပါကိုနေရာနဲ့အနေအထားကိုချိတ်ချောက်လာနိုင်တဲ့ပြိုင်ဘက်ခွင်တွေပေါ်လာရင်ကိုယ်သခင်မမြင်ခင်ကိုဘက်ကအရင်ကြိုရှင်းထုတ်တတ်ရပါမယ်နေရာဆိုတာကယူတတ်မှရတာပါအရေးကြီးရှိတိုင်းလဲနေရာမရနိုင်တယ်လို့စမ်းရှိတိုင်းလဲအလုံးမဖြစ်ပါဘူးကိုကံပုဂ္ဂိုလ်ဖြစ်နေပြီးအားထားလို့ရနိုင်တဲ့အသုံးကျသူဖြစ်အောင်မှလဲနေရာကောင်းမှာမြဲနေတာဖြစ်တယ်နေရာကောင်းကြောက်သွားလို့စိတ်ချလက်ချနေနိုင်ပြီဆိုပြီးမပေါ်လိုက်ပါနဲ့ကိုယ်အနေထားကမဖြစ်မနေအားကိုအားထားရမယ့်အခြေအနေမျိုးမရောက်မချင်းအစားထိုးခံရနိုင်တယ်အသုံးကျသူအရေးကြီးသူအရေးပါသူလိုအပ်သူစသဖြင့်ဖြစ်နေပါလိမ့်ဉာဏ်ကြီးသူဖြစ်နေစရာမလိုပါဘူးပါရမီရှင်ဖြစ်မှနေရာကောင်းရနိုင်တာမဟုတ်ပါဘူးလူတွေနဲ့ရှင်အသုံးကျပြီးအရေးပါသူဖြစ်နေရင်ပဲနေရာကောင်းရောက်သွားနိုင်ပါတယ်ဒါကြောင့်ကိုယ်သခင်ရဲ့အမြင်မှာကိုဟာပါရမီရှိပြီးအရေးပါအရာရောက်တဲ့အသုံးကျသူဖြစ်အောင်အယုံသွင်းထားပါရှိရည်ဆွဲအရေးချင်းနဲ့ကိုယ်ရည်ကိုယ်သွေးတွေကိုအများပြတ်တိုးတက်အောင်လေးလာစီးပူးပါကြည်ကြံအားထုတ်ပါကိုယ်သခင်နဲ့သာသူမြတ်သူထူးသူတွေရဲ့အမြင်မှာကိုဟာမဖြစ်မနေလိုအပ်နိုင်မဲ့သူမျိုးဖြစ်နေမှလက်ရှိအနေထားတဲ့အမြင့်တဲ့နေရာမျိုးကောင်းတဲ့နေရာမျိုးကိုအရောက်တက်လှမ်းနိုင်မှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့လက်ရှိနေရာနဲ့အနေထားကအထင်ကြီးစရာလည်းမရှိသလိုအရေးမကြီးဘူးဆိုရင်အရေးပါရရတဲ့ပုံကိုယ်တွေထဲကဘယ်သူမှကိုယ့်အပေါ်ဖတ်လို့ကြမှာမဟုတ်ပါဘူးလူတွေရဲ့အမြင်ကိုပြောင်းလဲသွားအောင်ကိုယ့်အနေထားရဲ့အရေးပါမှုကိုပေါ်ထုတ်ပြတတ်ရမယ်လောက်ကျန်ဇလန်းထွင်ပြီးကိုယ့်လောက်ကရေးကြီးကြောင်းထမ်းဆောင်လုပ်ပြတတ်ရမယ်လူတွေမှတ်မိအောင်လုပ်တတ်မှသူတို့ရဲ့အသည့်ထဲမှာကိုယ့်ကိုအမှတ်တရရှိပြီးအဖက်လုံးမှာဖြစ်ပါတယ်အပယ်ခံဘဝအကျဉ်ခံဘဝလက်လျှရှုခံဘဝမှာနေရာကောင်းရဖို့မျှော်လင့်နေလို့ကတော့
မျက်လုံးမပါတဲ့အကန့်လျောက်မျက်စိပြန်မြင်နိုင်မှာပဲလို့ညွှန်လင့်နေတယ်လို့ပဲစိတ်ကူးရင်ကောင်းရုံကလွဲရင်လက်တွေ့အကျိုးမရှိပါဘူးနေစဉ်ဆိုရရဲ့လက်ထက်အိပ်ပြူတော်မှာအရှုပ်ထွေးဆုံးဖြစ်ခဲ့တော့ဟန်နရီကစ်ဆင်ဂျာအနေနဲ့ဘာအန္တရာယ်မှမကြုံခဲ့ရပဲပဋိပက္ခဟူသမျှကိုကျော်လွှမ်းနိုင်ခဲ့တယ်နိုင်ငံရေးသမားကောင်းဖြစ်နေလို့ပြဿနာတွေကနေရှောင်ကွင်းနိုင်ခဲ့တာတော့မဟုတ်ပါဘူးအဲဒီလိုပဲနိုင်ငံရေးအရာအပြောကောင်းအဟောကောင်းဤနိုင်ရေးကောင်းတဲ့သူဖြစ်နေလို့လည်းမဟုတ်ပါဘူးသူ့တဲ့တော်တဲ့သူတွေမှအများကြီးရှိပါတယ်နေစဉ်ရဲ့နိုင်ငံရေးမူဝါဒနဲ့နိုင်ငံရေးအမြင်တွေကိုလက်ခံပုံချင်းကတူခဲ့ကြလို့အဆင်ပြေခဲ့တာလည်းမဟုတ်ပါဘူးအမှန်တော့နေစဉ်နဲ့ဟင်နရီတို့ကအမြဲလိုရန်ဖြစ်ခဲ့ကြတာပါဒါဆိုရင်ဟင်နရီကစ်ဆင်ဂျာဘယ်လိုလုပ်ပြီးအဲ့ဒီရှုထွေးရဲ့အန်တယ်ကနေကျော်လွှမ်းနိုင်ခဲ့တာလဲအုပ်ချုပ်ရေးရန်ရတဲ့ရှိသမျှနိုင်ငံရေးဆိုင်ရာအခမ်းကဏ္ဍတိုင်းနဲ့အဆင်ပြေအောင်နေတက်ထိုက်တက်ခဲ့လို့ဘယ်ဦးစီးဌာနကမဆိုကစ်ဆင်ဂျာနဲ့အဆင်ပြေခဲ့ပါတယ်ဌာနတိုင်းမှာမိတ်ဆွေဖွဲ့ထားခဲ့ပြီးဌာနတိုင်းကနေမဟာမိတ်တွေရနေခဲ့လို့ပါနိုင်ငံရေးလုပ်ငန်းစဉ်နဲ့ဌာနဆိုင်ရာလုပ်ငန်းစဉ်တွေမှာလည်းကိုယ်တိုင်ကိုယ်ရပူးပေါင်းပါဝင်ခဲ့တဲ့အတွက်ဘယ်ဌာနကမှကစ်ဆင်ဂျာနဲ့မလွတ်ပါဘူးကစ်ဆင်ဂျာကသူ့ရဲ့အနေအထားကိုအုပ်ချုပ်ရေးရန်ရဲ့အစိပ်အပိုင်းတိုင်းနဲ့ချိတ်ဆက်ထားနိုင်ခဲ့ပါတယ်အဲဒီလိုမျိုးနေရာတိုင်းကသူ့လက်သူ့ချိန်နဲ့မလွန်မကင်းဖြစ်နေတာကပဲကစ်ဆင်ဂျာရဲ့အကွက်ဖဲနိုင်ပဲဖြစ်နေကြတာပါအဲဒီလိုအကြောင်းရင်းခံတွေကြောင့်နေစဉ်အနေနဲ့ကစ်ဆင်ဂျာကိုအမြင်ကပ်ပေမဲ့မောင်းထုတ်လို့မရခဲ့ပါဘူးဖိအားပေးလို့တော့မရနိုင်တော့တဲ့အနေအထားတွေကိုဖြစ်သွားခဲ့ပါတယ်ကစ်ဆင်ဂျာဟာနေစဉ်ရဲ့အုပ်ချုပ်ရေးအတွက်အပြန်အလှန်မိကိုရေးဆိုင်ရာနောက်ွယ်တော့ချက်ကြီးဖြစ်ခဲ့ပါတယ်အထူးသတိပေးချက်ကတော့ကိုယ့်သခင်ကိုယ့်အရှင်ရဲ့အမိကိုမကင်းမှုဟာကိုယ့်အပေါ်ချစ်ခင်လေးစားမှုရှိလို့ဖြစ်လာတယ်လို့မထင်လိုက်ပါနဲ့အမှားကြီးမှားပါလိမ့်မယ်အမိကိုမကင်းဖြစ်နေခဲ့ရင်ဘယ်သူမဆိုအဲ့ဒီလိုနေထားမျိုးကိုယုံမုန်းကြတာကြီးပါမယ်ကိုယ်ကံပုဂ္ဂိုလ်ဖြစ်နေခဲ့ရင်အာကိုအားထားနေသူတွေအားလုံးကကိုယ့်ကိုမုန်းတီးနေကြပါလိမ့်မယ်ဒါပေမဲ့မက်ခီယာဘယ်လီပြောခဲ့တယ်လို့ပါပဲအချစ်ခံရတာထက်မုန်းခံရတောက်ခံရတာကမှတော်ပါသေးတယ်ဘာလို့လဲဆိုတော့အကြောင်းတရားဆိုတာကထိတ်ချုပ်ကြိုင်တယ်လို့ရပေမဲ့ချစ်ချင်းမေတ္တာကကြာတော့ဘယ်လိုမှထိတ်ချုပ်လို့မရနိုင်ပါဘူးစိတ်ခံစားချက်တွေဆိုတာကအပြောင်းလဲမြန်တဲ့အတွက်ချစ်တာတွေကြိုက်တာတွေရင်းနှီးခင်မိတာတွေဟာအကြောင်းမျိုးမျိုးကြောင့်အခြေအနေပြောင်းလဲသွားတတ်ပါတယ်အဲ့ဒီလိုအပြောင်းလဲမြန်လို့လဲလူတိုင်းမှာစိတ်မလုံခြုံမှုတွေရှိနေကြတာပါကိုယ့်ကိုချစ်လို့ကိုယ်ကခံနေရတာထက်ကိုယ့်ကိုကြောက်လို့အားကိုးခံနေရတာကမှအဆင်ပြေပါလိမ့်မယ်ကိုယ်ကဖြစ်အောင်ကြိုးစားပါအချစ်ခံရလို့အားကိုးတာထက်မလဲသာလို့အားကိုးခံရရင်ဘယ်သူမှပြစ်ပယ်ဖို့ကြိုးစားမှာမဟုတ်ပါဘူးရေငတ်ပြေမှာတော့ရေတွင်းကိုကြောခိုင်းသွားတတ်ကြတာကြီးပါအားကိုးစရာမလိုတော့ရင်ယိုကျွမ်းမှုနဲ့ယိုစင်မှုတွေလည်းတခါတည်းပြော့သွားတတ်ပါတယ်ဒါကြောင့်တစ်ဖက်သားရဲ့ညှော်လေးချက်ကိုတစ်ကြိမ်တည်းပြည့်အောင်မဖြည့်ဆည်းလိုက်ပါနဲ့ကျဉ်နှံ့သွားရင်ခြေနဲ့ခတ်သွားကြမယ်လူတွေကြီးပါပဲအလိုရှိသူသာဖြစ်နေပါစေအစားထိုးခံမဖြစ်ပါစေနဲ့